โอเคมิสเตอร์มิอาอารมณ์เป็นมิงลาบาหนูอู้ตินมิอาการามาจิจูได้บาร์เลยมิสเตอร์โรนี่เนี่ยหนูอู้ตินมิอากูเส้นจำมาเปียจิจูนายันตัวสุขใจลิมิอาอินอู้โซลูกชายปีจ้าบาลูต้องสู้จิมาเลยขมิ้นโอเคกูตินเซปีเมย์จังยากาโดเมียวไลกูพี่ดีมิอาไก่เทปุเส้นเด็ดพี่นี่บาบีเดหนูอู้รูปก็เส้นเด็ดมาพี่เดียวจูเชียเนี่ยหลังท้ายอมีเดอู้เลยมูမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်ကြောင်းဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဟဲ့အားလုံးပဲမင်္ဂလာပါဒီနေ့တော့နာမည်တစ်ခုတော့တို့လာပါပြီအဲစောစောကเนาะกูแม่นแม่ตีไล่ตากูไหนหลาบ่มั้ยเอ๊ะอาซีเนี่ยนี่กูไหนฉิบอย่างล่ะเออแล้วเออท้องแต่ไหนไม่เปล่ามาบ่เนาะตอนนี้ก็ไหนมาวะหลุเนาะถ้าก็เราจะช็อตลงไม่ผิดอูเนาะเออถ้าก็เสร็จเปล่ามาเว้ยตะแกแลไหนมาเว้ยเนาะเออအရှိအောင်နေပြောနေတာမဟုတ်ပါဘူးကိုကူတန်လည်းတကယ်ယုံကြည်လို့ပြောနေတာပါလို့เนาะအဲ့တော့အခက်အခဲကြီးကြားထဲမှာလာရတဲ့ချိန်လေးကိုလူပြီးတော့ဒီမျောလစ်နေတဲ့เนาะသူတွေကိုအထူးကျေးဇူးတင်ပါတယ်အဲ့ဒီအတွက်ကျွန်တော်စူးစမ်းပြီးတော့တတ်နိုင်သမျှเนาะအချိန်နောက်ကြတာရှိမယ်တခါတည်းရက်မမှန်တာရှိမယ်ပြီးတော့စူးစမ်းပြီးတော့တစ်ပတ်နှစ်ချိန်တော့ကျွန်တော်စူးစမ်းပြီးလိုက်လွှင့်ပေးပါမယ်လက်ရှိအနေထားကလည်းအင်မတန်မှเนาะစိတ်ဆင်းရဲစရာကောင်းတဲ့အခြေအနေတွေပါအင်မတန်မှအခက်အခဲတွေအများများပါတယ်အင်မတန်မှပြဿနာတွေရမ်းများပါတယ်သို့တော့အဲ့ဒီလိုမျိုးပြဿနာတွေတစ်ခုတစ်ခုများလာတာခက်ခဲကြက်တဲလာတာဒီတော်လိုက်ပြီးတော့မယ်နမိတ်ဖြစ်တယ်လို့ကျွန်တော်ခဏနာလေးပြောချင်ပါတယ်အဲ့တော့နောက်တစ်ခုကတော့ဒီနေ့စောစောလေးရတယ်တက်လာနေပြီးတော့မှပြဿနာတွေဖြစ်နေပါညာဖြစ်မှာဖြစ်တာတော့ဖြစ်မှာမကြတော့ဘူးเนาะအဲ့တော့ကျွန်တော်တို့လက်ခံရရှိတဲ့သတင်းအရသလိုရှိရင်ဖျဲသည်တချို့ကမင်းအွန်လိုင်းကိုဖမ်းလို့ရနေပြီเนาะဖမ်းလို့ရနေပြစ်တက်လို့ရနေပြီเนาะအဲသို့တော်လည်းပဲမင်းအွန်လိုင်းတည်တော့ရနေပွဲရပြီးမှာမဟုတ်ဘူးကျွန်တော်တို့ဘက်ကစနစ်ကြတဲ့အစီအစဉ်မှုမရှိသေးဘူးအဲ့လိုဆိုလို့ရှိရင်မင်းအွန်လိုင်းကိုမတက်သေးတာပိုကောင်းတယ်ဆိုတော့เนาะအနေထားမျိုးရှိပါတယ်ဒါကြောင့်မလို့ဒီဘက်ကကိုယ့်ဘက်ကစနစ်တကျဖြစ်ဖို့ကြိုးစားကြပါအဲ့လိုကြိုးစားတဲ့အနေထားကိုတွေ့တာနဲ့ဖျက်သီးတွေကကင်ပလိုက်တော့မှဒီတရင်အသေးချပဲเนาะအဲ့တော့မကြခင်မှာကိုမင်းအွန်လိုင်းကတော့အသေးတော့ထွက်မှာလုံးဝသေချတယ်ကိုယ့်ဘက်ကလည်းကိုမင်းအွန်လိုင်းကိုဖမ်းမှုတက်ဖို့လောက်ကတော့เนาะဒီဖျက်သီးဘက်ကအစင်းသင်းဖြစ်နေပြီเนาะဒီတရင်နေကျွန်တော်ပိုင်ပိုင်နေနေရထားတယ်သို့တော်လည်းမလုပ်သေးတဲ့အကြောင်းရင်းကကျွန်တော်တို့ဒီတော်လန်ရေးကိုဟလာဒီတော်လန်ရေးကိုဘာလို့မင်းအွန်လိုင်းအပြီးနဲ့ဒီစကားစအားလုံးကိုဖန်စီထိန်သိမ်းပြီးတော့မှတခါတည်းကြားဟိုပါဘောเนาะဟိုကျွန်တော်တို့ဟိုပါဘောမကြားပြအစိုးရတစ်ခုပေါ့ဗျာเนาะကြားပြရွေးကောက်ပွဲဟိုဖွဲ့စည်းပုံခြေခံဥပဒေနဲ့เนาะရွေးကောက်ပွဲပြုလုပ်ပေးမယ်เนาะကြားပြအစိုးရတစ်ခုပြင်းပြင်းဖြစ်ပေါ်လာတဲ့အထိဒါကိုတတ်တတ်ခတ်ခတ်တေးသေးချာချာပွဲမသိမ့်နိုင်သေးတဲ့အတိုင်းတာကြောင့်စောင့်နေတာပါเนาะအဲ့လိုတိုက်တာမျိုးရှိပါလေเนาะအဲ့တော့ဒါကတော့တရင်ကောင်းလေးပေါ့เนาะအဲ့လိုဖြစ်နေတာကြာပြီเนาะအနည်းဆုံးတလခွဲလောက်ရှိနေပြီเนาะပြီးခဲ့တဲ့တလခွဲလောက်ကလေးကเนาะအနိကဖျက်သီးတချို့ကဒီတင်းနေပြေးထားပါတယ်เนาะအဲ့တော့မပူနဲ့เนาะမအလာဒီအချိန်မီွေးเนาะအချိန်မီွေးအသေးတွတ်ထွက်မယ်ဆိုတာအချိန်နေဖြစ်နေပြီလားဒါကြောင့်ကွဲတာတွေပြဲတာတွေဟုတ်ဘူးเนาะကြဆုံးတာတွေတက်ပြေးတာတွေအများကြီးတွေ့ရမှာမပူနဲ့ဒါကရေကာတိုင်းပြိုသလိုဟုတ်လားအုတ်တစ်ချက်ထွက်ကြတယ်နှစ်ချက်ထွက်ကြတယ်သုံးချက်ထွက်ကြတယ်ဒေါက်တိုင်းကြီးပြိုသွားလိုက်အဲကြောင်းကြီးထလာရတာဒါကတခွီးတခုဖြစ်နေမှာဖြစ်တယ်အဲ့တကမပူနဲ့ဦးနေရတာကို့အတွက်ပဲเนาะကိုဒီဘက်မှာစီလုံးညင်ညွတ်မှုတွေအားနေတယ်เนาะစနစ်တကျစူးစိနိုင်မှုတွေအားနေတယ်เนาะဆက်ကောင်းနေများနေပြီးတော့ခေါင်းတခုတည်းအမိန်တော်ထွက်မလာနိုင်ဘူးဒီလိုတိုက်တာမျိုးတွေရှိတယ်အဲ့တော့ကျွန်တော်ကို့ဘက်ကပြင်ဆင်ရမယ့်တိုက်တာပဲရှိပါတယ်သူ့ဘက်ကိုကြည့်မယ်ဆိုတော့အားလုံးကဝမ်းသာစရာလေးကြီးပါပဲเนาะနောက်ဆုံးမိကတော့เนาะတူညံ့လို့ကိုနိုင်ပါပါเนาะဒါကလုံးဝအသေးချာပဲเนาะအဲ့ခါကျတော့အဲ့တည်းမပူနဲ့เนาะအဲ့တို့ရဲ့လောဘဒေါသမောဟတွေရဲ့เนาะလောဘဒေါသမောဟတွေရဲ့မီးလျံကเนาะမီးလျံကတစ်ချိန်တူးတောက်နေတာအဲ့လိုတောက်နေခါကျတော့ဒီလောဘဒေါသမောဟတွေဆိုတာအမြဲတမ်းအမှားကိုပဲလုပ်တယ်အမှန်ကိုဘယ်တော့မှမမြင်နိုင်ဘူးเนาะလောဘဒေါသမောဟတွေဒါတကယ်အကုသိုလ်စိတ်တွေဖြစ်တယ်အဲ့ဒီအကုသိုလ်စိတ်တွေကအမှားကိုပဲတွန်းတယ်ဒါကြောင့်မလို့တို့ကအမှားပြင်းမှားရင်မှားတဲ့အလုပ်ကိုပဲဆက်လုပ်နေတယ်เนาะအဲ့ခါကျတော့
เนาะดีมาจากันมาเนาะตัวเราอ่ะมาอย่างนี้สัตว์ตีมาพี่เด้อแต่กูเลยอ่ะมาชี้เดียร์แล้วชอบดับพี่เด้อถ้าจะมาลุแล้วที่พี่เนี่ยจริงเจ้าวิ่งเป็ดเยอะต่อมาพี่เด้อเนาะแต่ละตีจ้าไปแล้วจะโน้ตตัวไหนอยากขี้ยังเด้อเนาะพามาเสียจ้าจ้าจ้ามชิวจะรู้สารว่ามีอาพาร์ตี้ดูเลยพามาไม่ชิวเนาะเสียอุตส่าห์ไม่สู้อาสวรรค์ไม่ชิวเล่นอะไรพามาชิวเนาะไอ้อุตส่าห์ดีใจดีใส่ได้ตะกูเลยยังเจ็ดตะกูเลยเนี่ยดีกองเดียวเนาะดีนี้เนี่ยตัวนี้ลุ่มยาเราอู้เล่นเนี่ยอากูเลยกองเล่นเนี่ยเพี้ยชิมายามเอสวิจารณ์ละตู้มีเนี่ยสักเลยแต่ด่ากูส่วนตัดติ้งเราเสียดมาดอยู่ไปสายนี่ตะลุ่มเนาะกูได้เล่นเนี่ยทุ่งไหนเนี่ยเนาะไต้หวันเนี่ยจริงๆอังเวดเนี่ยจริงๆเนาะอู้อังเวดเนี่ยจริงๆจะเอาพันที่ไหนเนี่ยเนาะยันดูเรียวพันไหนเนี่ยต้องพันนี่พันไหนเนี่ยล่ะมีอะไรบ้างเนาะถ้าใครได้กว่ากูไปมาจ้าซุ้มแล้วลุ้นเชียงเซกันแน่ไหมเนาะทีเดียวได้ดามอยู่ดิเนาะยาวลาบีสุดแล้วขันจ้าพามาบูชาเจ้าไม่ชิวเนาะพามาแก้ไม่เย็นแล้วไม่เย็นด้วยเนาะลาแก่ละกูเล่นทั้งมาเฮียตัดติ้งตามมาเราอยู่ไปสามีกันมาพามาเจ้าเสียเจ้าไม่ชิวทีเดียวไรอ่ะเซฟอีดอยู่นี่มาเว้ยเนาะจะนบย้อมบีบีขณะขณะไม่รู้ตัวไหนหรือครับเนาะกับพามาตะคุ้มมาไม่ชิวเทบูเนาะยันเด็ดโดนอะไรรู้พาวดีไปเนี่ยแต่แกนั้นตั้งนานกันล้มหัวบุ๋มยุบออกเสียด่าจันทร์รู้กะแต่แกตั้งนานกันล้มโอ้โอ้ตอนเนี่ยเนาะเจเนอเรชันบ้างสูอันเดียวบ้างสูดูด้านซ้ายบ้างสูป่าวเนี่ยไอ้เด็กจังที่โดนอะไรเสียงกูไปดูมาเยอะลมยาวอเมริกาเปลี่ยนเยอะลมยาวอเมริกันเลยเยอะลมยาวเที่ยวเลยเยอะลมยาวยูเอ็นเลยเยอะลมยาวสากาซาเลยเยอะลมยาวเนาะไปดูมาเยอะลมยาวที่โดนอะไรเสียงตัวมันดูดิอาเพดเรกูงั้นมันนี่ละลูเรียดิโมกราซีงับมันนี่ละดิโมกราซีลูเรียลุลามูงับมันนี่ละลูเรียพุ่มยูตุเตหูลูเจนนี่ละเนาะไอ้ตัวจ๋าเนาะที่ตอนนั้นอยู่กะสิงห์กองกองเนี่ยตัวนี้อ่ะพี่จ๋าเสียตัวเสียจะไม่ใช่บ้างอู้เนาะไอ้รอတကယ်တမ်းတယောက်နဲ့တယောက်ပြုတ်ကွဲစကားများတဲ့ကိစ္စတွေကြီးကြေကြေတွေလိုင်းပေါ်မှာပဲရှိတာညီချင်းမအဲ့လောက်ကြောင့်ကြီးကြေကြေမဖြစ်ဘူးเนาะလုံမားကင်မားဖြစ်တာနည်းနည်းပါးပါးရှိတယ်ခြေလုံးလက်လုံးဖြစ်တာနည်းနည်းပါးပါးရှိတယ်သို့တော့အဖွဲအစည်းလက်အုံနဲ့ကျင်းလိုက်ဟုတ်မလားဟိုအုံနဲ့ကျင်းလိုက်ဖြစ်နေတာမဟုတ်ဘူးเนาะဟိုပက်ကဖားနဲ့ဘုန်းကားနဲ့တခါတည်းဟိုတစ်ဖက်နဲ့တစ်ဖက်လူတစ်ထောင်လောက်ချီပြီးတိုက်နေတာမဟုတ်ဘူးဘာမှမဖြစ်ဘူးเนาะเนาะညီချင်းမဘာမှမဖြစ်ဘူးနည်းနည်းပါးပါးလုံမားကင်မားအလွယ်လို့ရှိရင်အချင်းချင်းအချင်းချင်းရန်ညိုးရန်စားနဲ့တိုက်နေတာမရှိဘူးလေးပေါ်မှာတိုက်နေတာเนาะအဲ့ဒီမဘူးနဲ့လေးတဲ့လေးတဲ့မှာပဲရှိမှာเนาะမြေပြင်းမြေပြင်းမဖြစ်တယ်ဟုတ်နော်တကယ်တော့ဟိုဒီနေ့ကပြော rigidity ဆိုတော့လက်စုပ်လက်ကံအမှန်တရားမြေပြင်းမှာရှိတာဖြစ်တယ်ဟုတ်နော်ဟုတ်လားတနည်းပြောလို့ရှိရင်ရုပ်နဲ့နံပေါ့ဗျာဟုတ်နော်မြေပြင်းမှာရုပ်တရားရှိတယ်လေးပေါ်မှာနံတရားရှိတယ်ဟုတ်နော်ဘယ်နံတရားမှနံကြီးပဲနေလို့မရဘူးနံတရားအားလုံးကရုပ်ပေါ်တည်ပြီးပြီးနေရတယ်ဟုတ်ပြီနော်ရုပ်မရှိတဲ့နံကနော်ဖန်တီးမှုကိုမဖြစ်နိုင်ဘူးနော်ချောက်လို့ချင်းလို့ပဲရတယ်ဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ကမြေပြင်ကအရှိတရားတွေရုပ်တရားဖြစ်တယ်ဟုတ်ပြီနော်အဲ့တော့အဲ့လိုဖြစ်တဲ့အတွက်ကြောင့်နော်ရုပ်နဲ့နံနဲ့တွဲနေမှသာလျင်ကျွန်တော်တို့ကတကယ်အရှိတရားဆိုတဲ့နော်လက်စုပ်လက်ငါပြော reality ဆိုတော့အမှန်တရားကိုဖြစ်တာဟုတ်ပြီနော်အဲ့တော့နန်ကြီးပဲနေလို့မရဘူးရုပ်ကြွယ်လည်းနေလို့မရဘူးအဲ့တော့ဘာပဲဖြစ်ဖြစ်เนาะနန်ဆိုတာရုပ်ရှိမှအလုပ်ဖြစ်တယ်ဒီညောင်ပြောရစီရဲ့เนาะကျွန်တော်တပည့်ကိုအင်းလက်ဆောင်သွားပေးကြီးလို့เนาะလက်ဆောင်သွားပေးကြီးလို့အဲ့ဒါပေးတာပေးလိုက်လို့ပါဇက်ကနေပြီးတော့ဟဲ့လားကျွန်တော်တို့ကခင်ပါတယ်ယုံကြည်ပါတယ်ပါဇက်ကကြီးပြောလို့လို့မရဘူးလက်ပါမှဖြစ်မှာနော်လက်ပါမဖြစ်ပါဒါကြောင့်မလို့တော့ပေးကြီးလို့လက်ဆောင်တော့ပေးကြီးလို့ပြောရတယ်ဟုတ်နော်အဲ့တော့ချစ်ချင်းမြတ်တာဆိုတာလဲပဲဗဇက်ခဏနေပြောနေလို့မရဘူးချစ်တဲ့ချစ်ဆိုတော့ဗဇက်ခဏနေပြောနေလို့မရဘူးချစ်ရင်ဘာလုပ်ရလဲချစ်ရင်ကူးဆက်ရတယ်ဒါရုပ်တရားပဲဟုတ်နော်ချစ်ရင်ကူးဆက်ရတယ်နော်ချစ်ရင်ချစ်တဲ့အကြောင်းဗဇက်ကပြောရတယ်ချစ်တဲ့အမှုရာပြရတယ်ပြီးလို့ရှိရင်ဘာလုပ်ရလဲဆောင်းမကြည့်ရှုရတယ်ဟုတ်နော်သမားကြည့်ရှိရတယ်ချစ်တဲ့လူကိုအန္တရာယ်မကြရအောင်ကိုယ်တိုင်ကာကွယ်ရတယ်ချစ်တဲ့လူကိုမပင်မအောင်ကိုယ်တိုင်ပြုစုရတယ်ချစ်တဲ့လူကိုစားကျင်တဲ့ဥစ္စာကျွေးရတယ်ချစ်တဲ့လူကိုဝှစ်ချင်တဲ့ဥစ္စာပေးရတယ်အဲ့ဒါတွေမပါဘဲနဲ့ရတော့မရဘူးဟုတ်ပြီနော်အဲ့ဒါမပါနဲ့မရအဲ့တော့အရာအလုံးကစီးစင်းဖို့အတွက်တခုလိုတယ်နော်ချစ်ချင်းရေးစီးစင်းဖို့အတွက်ပိုက်လိုတယ်နော်ချစ်ချင်းမြတ်တာစီးစင်းဖို့အတွက်လက်ဆောင်ပစ္စည်းလိုတယ်ဂယုဆိုင်မှုလိုတယ်ဟုတ်နော်အဲ့တော့ဒါရုပ်တရားပဲအဲ့တော့မြေပြင်ဆိုတာရုပ်တရားရှိတဲ့နေရာဖြစ်တယ်နော်အဲ့ဒီခါကျတော့ကျွန်တော်တို့ကဒီရုပ်တရားကခိုင်ခိုင်မာမာရှိနေတဲ့အတွက်ကြောင့်
นาะด้วยจังเนาะที่ทุลายอย่าลงลงส่งชมมาตัวแล้วพวกเนี้ยเนาะแต่นั่นมาไหมเนาะแล้วชีวะชีวะบอกอย่าคุณจะน้องซีมีความมุ่งด่าจะน้องกระเช้ามาจะน้องรู้ด่าโอ้บลูบิวอ่ะเลยส่วนลีมันเนี่ยผมเจอเลยกิจสารีบาลีกงลุงอ่ะจะน้องรู้ตอนนี้กูจะน้องรู้ได้ยุ่งมียาพิเศษสิไม่ได้มาวันนี้จีกูจะยาเลยพี่เนี่ยรู้มาบีมีสีดูดีย่าดูย่าด่าดีนะคลีดีเนาะที่แกจะสีด่าแต่แกกูซีมาบิวตัวเล็กเอ๋ถ้าดีก็ถ้าดีดีไปเลยดีเลยอย่าดีดีไปเลยตัวรู้ว่าได้หมดด้วยน้าสูงไม่ใช่เลยน้าสูงนิ่งตรงนี้อะไรเช่นเนาะไอ้ลูกได้ดีสิไอ้ข้าจ้าที่ตรงนั้นอย่าช่วยนี่เลยเนาะมีเพียงมาพิจารณาจีจีเจจไม่ใช่หรือเนาะมีเพียงมาพิจารณาจีเจไม่ใช่ว่าจะช่วยแบบอ่ะคนเก่าในร้านเราแล้วที่ยังจะได้แบบยูซานในร้านเราได้เพื่อยังพิจารณาส่วนสิบเมตรเนาะมีเพียงมาสิเดฟเฟตเฟตเนตเฟตเนาะตูนายกูนายได้นี่จ้าล่ะตัดนี่จ้าล่ะไม่ใช่เนเน่ป้าป้าลงมาได้มาสิถ้าจะตอนนั้นยีกาเปียสีตัวเลยที่เปียวจ้าตัวเลยที่เนาะจีเจได้เปียตันเราดิไม่ใช่บ่าวเนาะไอ้จะเส้นปูเนี่ยที่ตอนนั้นยีกาเส้นเนี่ยตัวนี้ทับเสียเนาะเส้นเนี่ยตัวนี้ทับเสียเป็นลงมาที่ตอนนั้นมันจ้าสูงเลยลงมาตีจ้าเลยชัวเนาะไอ้เราบาลีสุดเราจะนรู้ว่าเลสิยีบีเนี่ยนิทารีก้าวเนี่ยรู้ละขนาดไหนเปียวหรือจะนรู้ว่าในเงี้ยยี่อันเนี่ยนิทับเสียเนาะในไงยี่อ่านเนี่ยว่าเลยในไงยี่สัวบ่าวพี่ว่าเลยในไงยี่สัวบ่าวพี่ว่าในไงยี่อาเก้าเนี่ยสัวบ่าวพี่ว่าเลยฮะในไงยี่อาเก้าเนี่ยสุดละเลยไอ้ในไงเดี๋ยวมาสิเลยปีดูเลยกลุ่มพี่ว่าชวนนี่ละเนาะสาวนี่ยี่ปีเลยลงลงงานกันงานนี่ละจำมาฉันดาพี่ว่าพี่ว่าชวนนี่ละในไงยี่เก้าเนี่ยลูกก็เลยเนาะไอ้ในไงเดี๋ยวมาเลยปีดูเลยเดี๋ยวมายิ่งยิ่งยิ่งฟ้าสีอารมณ์สีสีลงลงเช่นเดียวในไงก้าวหนึ่งขอเลยเนาะไอ้ในไงเนี่ยมาก้าวสองนี่เดียวก้าวสองหูปีดูเลยจีเนี่ยฟ้าสีจีเนี่ยในไงเนี่ยก็หาจีเนี่ยนี่รู้สิอะไรในไงก้าวหนึ่งขอเลยเข้าไปเนาะกว่ากูเช่นนั้นนี่พี่มากูได้มีอะเช่นนั้นพี่ช่วยหนึ่งเดี๋ยวมาในงานตะกาก้าเจเจนั่นน่ะไม่ใช่ในงานตะกากูยันดูรถเทนเองเลยในงานยี่เก้าเนี่ยลืมเขาหูมาเที่ยวบีบอ่ะเปล่าล่ะเที่ยวบีดูบีได้เนี่ยตัวรู้สูญอันเนี่ยไปเล่นน่ะแม้แต่มีเส้นพี่เนี่ยที่เดียวกบ้าจีก้าตู้กูล่ะเก้าเนี่ยลืมเทียมเนาะกบ้าจีก้าตู้เสสูยันสิวันช้านี่เลยมวยเวทแต่โมทานี่เลยอานาเวทแต่โมทานี่เลยลูกคุยเดียวมันเลี้ยงเอาสูบอยู่กบ้าจีก้าเทียนดีเลยแม้ในงานยี่เก้ามูเพราะเนาะไอ้เนาะในงานยี่เก้าเนี่ยส่วนในงานเดิมมาปีดูเลยก็สาวในยี่ปีเลยพี่รอเปลี่ยวชวนนี่ในงานยี่เก้าเนี่ยเนาะในงานเดิมมาอู้สาวเนี่ยส่วนเอาปีดูเลยชิบพี่รอมาวันวันปั้นโบนี่ใจในงานยี่เก้าเนี่ยไอ้ในงานเดิมมาสุภาษณ์นับยามุเดมชีวันเนี่ยปีดูเลยกงล้อพ่อสี่กงล้ออันนี้พี่รอเจจินนั่นเนี่ยอู้สาวมูนักการเล่นลุชินในงานยี่เก้าเนี่ยเพราะเนาะป้าวันเนี่ยไอ้นี่จันไอ้นี่จันในงานเดียวอวยในงานเดียวอาลูกันนี่พี่รอมาล่ะแต่ขาดแล้วกูว่าโอ้ตรงวันวารีพิศารีเนี่ยเนาะแต่มาได้ขมยาจะโน้ในเงาเลยลาเลยบ้าอู้แต่มาได้ขมยาจะโน้ในเงาเลยลาเลยบ้าอู้แต่มาได้ยูสิจะโน้ลาบยาสิล่ะแต่มาได้ยูสิจะโน้เลสองปีสิปุ่นเชื่อมาเลยเข้าไปเนาะซิมชิโรอีเลสองปีเชื่อมาเลยเนาะจะโน้สิยาอู้พยาบาลทัดเลยล่ะเบลูฮามิลีปุ่นเชื่อมาเลยเลสองปันนาเลยลาเมนาในเงาเก่านะเนาะว่าเพคอที่ยาเพคอตัวไหนไงก้าวหน้าโฮซิวเป็นดีซิวเป็นไหนไงก้าวหน้าก้าวเนี่ยตอนนี้เนี่ยยืดอยู่แล้วมาอินเทอร์เน็ตมาเปลี่ยนเรียนไหนไงก้าวหน้ากูยังธรรมดาของตัวปุ่นนี้กับพามาเปลี่ยนในลูซี่ไหนไงก้าวหน้ากูยังไหนไงในกูไหนงานธรรมดายันโตเลยจังแต่ช้ากับพาปีดูเรียบย้อนในไหนไงก้าวหน้าลูกขอเลยไอ้ผู้อ่ะไหนไงไม่ก้าวเข้าไปเนาะไหนไงอย่าไม่ก้าวปีดูเรียบเศร้าในเส้นมาเบียบูปีดูเรียบยี่ล้านเนี่ยเลยปีดูเรียบงับยานี่เลยปีดูเรียบสู้ยิงสู้ยิงจังจ้าเนี่ยปีดูเรียบปีดูเรียบเสกสู้ไม่ยากสู้ไม่ยากจะสู้ยากไม่ใช่แต่สิ่งนี้มาสู้ยากสู้ยากสุดละปีดูเรียบเอ็ดเวนะฮัลโหลเสกชาเลชาไอ้ลูกนี่ลูกยากละเมื่อรู้มาเงารู้อันเดียจ้าเรามาโมบุสุบิเสกชาเลชานี่ลูกยากอันเดียชีมาสู้ยากชีไอ้ลูกขอเลยไอ้ลูกกาวกับบินเนี่ยมาเข้าไปเนาะไอ้เนาะมันเป็นอันตรายตีจานี่ละตีจานี่อันนั้นก็ตะคุบไปซ้ายนี่ไปซ้ายของพันนี่ไปในแนวสู้ยากกว่าเลยรู้แต่เจ้าหนูในเงี้ยยาชินี่มาเก้ามือเนาะตัวเด้อสี่ยี่ยาชินี่เก้าเนี่ยเนาะตัวเด้อในเงี้ยยาพาเก้าเลยสุดหรอเก้าเทมาพอในที่แบบ
ชียงจีเจดีมีอลิงเจดีก็เอาเนี่ยเอาเนาะปีดูดีก็ได้จ้าตะคุอ่ะจันทร์ปีดูดีมาอ่ะเรางาเราบาปเสียจริงเนี่ยบาลูจริงเนี่ยสวัสดีนี่เนาะแล้วก็อีมายี้ซ้องอ่ะกุกกุน้าเลยกว่าเพชรกูบาลูจริงแล้วกูบาผิดจริงแล้วบาไม่ตีเลยสิตีไล่ดอเนาะอะคูจันทร์ปีดูดีอ่ะตีอ่ะตรุบาผิดจริงน่ะแล้วตรุบาลูจริงน่ะตรุลูจริงน่ะก็ลุ่นละหมู่ดิโมคราซีลุขุนยีตาริลูจริงน่ะตรุผิดจริงน่ะบาแล้วสุดแล้วคาจ้ะเนาะဖွံ့ဖြိုးတိုးတက်တဲ့တရားမျှတတဲ့စီးလုံးညီညွတ်တဲ့ဖက်ဒရယ်နိုင်ငံတော်ကြီးဖြစ်ချင်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ပြည်သူတွေကအဆင့်တစ်ခုရောက်နေပြီအဲ့ဒါဘာလဲဆိုရှင်ငါတို့ဘာဖြစ်ချင်တယ်ငါတို့ဘာလိုချင်တယ်ဆိုတာကိုပြည်သူတိုင်းသိတယ်သိရင်ဘာလုပ်မလဲဖန်တီးကြမှာပဲဟုတ်ပြီနော်ကိုလိုချင်တာကိုမရရအောင်ဖန်တီးယူမှာပဲဘာဖန်တီးယူမလဲတရားမျှတတဲ့လွတ်လပ်တဲ့တတိရှိတဲ့စွမ်းရည်ရှိတဲ့လုံးကြီးကင်ရှိရဲ့အစိုးရတကူမရရအောင်ပြည်သူတွေကဖန်တီးလိုက်မယ်မရရအောင်ဖန်တီးလိုက်မယ်ပြည်သူတွေရပြည်သူနဲ့တန်တဲ့အစိုးရကိုရမှာနော်တန်တဲ့အစိုးရအခုပြည်သူတွေကအစိုးရကောင်းကောင်းနဲ့တန်ဖို့သူတို့ကြိုးစားနေပြီပြည်သူတွေကရေချိန်မြင့်သွားပြီရေချိန်မြင့်သွားတဲ့ကြောင့်ပြည်သူတွေကသူတို့နဲ့တန်တဲ့အစိုးရကိုသူတို့ဖန်တီးတော့မှာဖြစ်တယ်သူတို့ထုစစ်တော့မှာဖြစ်ပဲတကယ်အစင်တန်းမြင့်တဲ့အကောင်းစားအစိုးရကိုဖန်တီးတော့မှာဖြစ်တယ်ပြည်သူတွေကကိုကြံမှာကိုဖန်ပြီးတော့အခုဖန်နေရလေပြည်သူတွေကအခုကိုကြံမှာကိုဖန်နေနေတာကိုဘွားကိုတိဆောက်နေတာကိုအန်ဒီရကိုတိုင်ကာကွယ်နေတာဟုတ်တယ်နော်ဟလာအဲ့တော့ပြည်သူတွေကကိုဘွားကိုဖန်နေနေပြီကိုကြံမှာကိုဖန်နေနေပြီကိုရန်သူကိုကိုအောက်ကာကွယ်နေပြီနော်ကိုလုံကြုံကြီးကိုကိုအောက်တိဆောက်နေပြီဒီနေ့ပြည်သူတွေအလိုချင်ဆုံးကဘာလဲဆိုလို့ရှိရင်တရားမျှတမှုရှိတဲ့စစ်မှန်တဲ့ခေါင်းဆောင်တဲ့အစိုးရကောင်းဆောင်နိုင်တဲ့အစိုးရအရေးရှိရှိတဲ့အစိုးရကိုပြည်သူတွေကဖန်တီးမှာနော်ပြည်သူတွေကပြည်သူတွေကပဲအရေးရှိရှိတဲ့လူတွေရှာမှာနော်ရှာပြီးတော့အဲ့အရေးရှိရှိတဲ့လူတွေကိုဥဆောင်တဲ့အစိုးရမျိုးဖြစ်အောင်ပြည်သူတွေကဖန်တီးမှာဘာကြောင့်လဲဆိုတော့ပြည်သူတွေကသူတို့ဘာလိုချင်လဲဆိုတာသိနေပြီဟုတ်နော်သူတို့မလိုချင်တဲ့ဟာတွေကိုဖျက်ပြစ်မယ်သူတို့လိုချင်တဲ့ဟာကိုရအောင်ယူမယ်သူတို့လိုချင်တဲ့ဟာကိုကိုယ်တိုင်ဖန်တီးမယ်အဲ့ဒါဘာကြောင့်လဲပြည်သူတွေရဲ့ရည်ချင်ရမြင့်လာပြည်သူတွေကအမှားနဲ့အမှန်နဲ့ခွဲခြားနိုင်လာတယ်ပြည်သူတွေကလိန်ညာတာနဲ့အမှန်တရားကိုသိလာတယ်ပြည်သူတွေကအရင်လိုမအားတော့ဘူးပြည်သူတွေကအမြင်ကျဲတာပြည်သူတွေကနိုင်ငံရေးဆိုတာဘာလဲဆိုတာသိလာတယ်အစိုးရဆိုတာဘာလဲဆိုတာသိလာတယ်နိုင်ငံတော်လူကြီးဆိုတာဘာလဲဆိုတာသိလာတယ်ပြည်သူတွေကကိုယ့်အခွင့်အရေးကိုသိလာတယ်ပြည်သူတွေကဖက်ဒရယ်ဆိုတာနားလည်လာတယ်ဟုတ်ပြီနော်ပြည်သူတွေကအေးကိုဆိုတာဘာလဲဆိုတာသူတို့သိလာတယ်ပြည်သူတွေကဂျီဆက်တရားဘာကောင်နေလဲဆိုတာသိလာတယ်။ဘယ်သူတွေကလုံနေတယ်ဆိုတာသိလာတယ်။သူတို့ဘာဖြစ်ချင်တယ်ဘာလိုချင်တယ်ဆိုတာသိလာတယ်။အဲ့တော့ဖြစ်ချင်တာလိုချင်တာရှိရင်ရအောင်ယူမှာပဲဖန်တီးမှာပဲ။ဒါလက်ရှိမြန်မာပြည်သူတွေရဲ့နိုင်ငံရေးရေးချင်ဖြစ်တယ်။အဲ့တော့ကျွန်တော်တို့ကအခုလက်ရှိကျွန်တော်တို့လက်ထဲမှာကျွန်တော်တို့လက်ထဲမှာတကယ်ကိုလက်စုပ်လက်ကင်ကောင်းမွန်တဲ့နိုင်ငံရေးစနစ်တကူမဖန်တီးနိုင်ပေမဲ့မဖန်တီးနိုင်သေးပေမဲ့တေးကြတာတခုကเนาะသူတို့လိုချင်တဲ့ဟာဘာလဲဆိုတာတိတိကျကျပြောနိုင်ပြီးတော့အဲ့ဒီတိတိကျကျသူတို့လိုချင်တဲ့အတိုင်းရအောင်ပြည်သူတွေကဖန်တီးကြတော့မှတိဆောက်တော့မှတိဆောက်ကြတော့မှဒါကအရန်ကိုအချိန်နေကောင်းတဲ့အနာဂတ်ကိုမြင်နေရတာဖြစ်တယ်ဟုတ်တယ်နော်မအားဘူးပြည်သူတွေကမအားဘူးပြည်သူတွေကိုညာလို့မရဘူးလိန်လို့မရဘူးပြည်သူတွေကဘာလို့မှလည်းအာမကိုတော့ဘူးဟုတ်ပြီနော်အဲ့တော့ပြည်သူတွေကဘာသာရေးအလိမ်အကောက်တွေကိုလည်းမမျှော်တော့ဘူးဒီပွဲမှာဘာသာရေးအတူအယောင်ကြီးဟုတ်လားဘာသာရေးလှုပ်ရှားတွေနော်အကုန်လုံးအပြုတ်တိုက်မှာအဲ့ဒါတွေပဲရှိမှာဘာသာရေးအစ်စ်မှမကြံတော့မှာဘာသာရေးအစ်စ်မှမကြံ냐ကြံတဲ့အခါမှာဘာဖြစ်လာမလဲနော်တကယ်တရားဓမ္မအစ်စ်အမှန်ကိုပေါ်ထွက်လာတော့မှာတရားဓမ္မအစ်စ်အမှန်ကိုပဲပြည်သူတွေကတန်ဖိုးထားပြီးကိုးကွယ်တော့မှာတရားတမအစ်စ်အမှန်နဲ့ပဲလိုက်လျောညီထွေအောင်ကိုလည်းနေသူများကိုလည်းဒီကဲစစ်မှန်တဲ့လမ်းကြောင်းပေါ်ရောက်ပြည်သူတွေကထိမ့်သိမ့်ကြတော့မှာပြည်သူတွေကအနာဂတ်ကိုပြဋ္ဌာန်းတော့မှာဖြစ်တယ်နော်အဲ့တော့ဒီနေ့ကကျွန်တော်တို့နိုင်ငံတော်ကျွန်တော်တို့နိုင်ငံရဲ့ပြည်သူတွေကအဆင့်တစ်ခုကိုတက်လှမ်းလာတာဖြစ်တယ်ထားသလိုမနေတော့လို့ဒီဆိုးရွားကိုကန့်ချတာဟုတ်လားဆိုးရွားကန့်ချတာမင်းတို့လုံတိုင်းငါတို့မခံတော့မင်းတို့ထားလို့ငါတို့မနေနိုင်တော့
เนาะอำนาจเดียสัวบ้านในไงสัวบ้านสุดท้ายลูกสัวบ้านตู้ตีกว่ายิ่งมันไม่ตีกูตีกว่าบีเนาะตาเดียอเมซูเจสุยย้ายบ้านเลยเข้าไปเนาะอเมซูเลยดอกไก่หนามากเอามาไหมตาบีเมียปีดูเรียมยศีป่วยเอายศีป่วยเอายศีมีเงินเจดว่าเอาลูกเย่กันเย่ตัดดิสีดว่าเอาเนาะอเมซูอ่ะลูกหนึ่งแก่ตาอเมซูเจสุยพี่เลยเข้าไปเนาะအဲ့တော့ဒီနေ့ပြည်သူတွေကသူတို့နဲ့တန်တဲ့အစိုးရကိုသူတို့ကသူတို့ဖန်တီးတော့မှာဖြစ်တယ်သူတို့လိုချင်တဲ့အစိုးရကိုသူတို့ဖန်တီးတော့မှာဖြစ်တယ်တကယ်အကောင်စားအစင်မြင့်တဲ့အစိုးရကိုဖန်တီးတော့မှာဖြစ်တယ်ဟုတ်နော်အကောင်စားအစိုးရကိုဘာနဲ့တိဆောက်အောင်မှာလဲကဲလောက်ပါအောင်အကောင်စားအစိုးရတစ်ခုဘာနဲ့တိဆောက်အောင်မှာလဲအကောင်စားဒီဇိုင်းနဲ့တိဆောက်ရမယ်ဟုတ်ပြီနော်အစိုးရဒီဇိုင်းအကောင်စားပေါ့နော်ဒီဇိုင်းအကောင်စားတရားဥပဒေကဘလို့လူအခွင့်အရေးကဘလို့တမတရဲ့လုပ်ပယ်ငွင်းကဘလို့စစ်တပ်ကဘလို့ဖွဲ့စည်းမှာဟုတ်ပြီနော်ပြည်ထောင်စစ်တပ်ကြီးကဘယ်လိုနေမှာပြည်နယ်ရဲ့ပါဝါကဘယ်လိုရှိမှာပြည်နယ်အစိုးရရဲ့လုပ်ပယ်ငွင်းကဘယ်လိုရှိမှာပြည်သူတွေရဲ့အခွင့်အရေးကဘယ်လိုရှိမှာပြည်သူတွေကဘလောက်ထိစင်ရဲ့ခွင့်ရှိပြည်သူကဘလောက်ထိပဲချမ်းသာခွင့်ရှိတော်မှာဆိုရက်ပြည်သူတွေရဲ့ရပိုင်ခွင့်ဘယ်လိုရှိရမယ်ဆိုပြီးတော့ပြည်သူတွေအစိတ်ကိုရင်မယ်သူတို့ထဲမှာနိုင်ငံတော်ဒီဇိုင်းထုတ်နေတာဟုတ်နော်အဲ့တော့ဒီဇိုင်းကြီးပဲတော့ကောင်းလို့မရဘူးယို့တုံးတဲ့ပစ္စည်းလည်းကောင်းရတယ်ဟုတ်တယ်နော်ဒီဇိုင်းကြီးပဲလှနေလို့မဖြစ်ဘူးတုံးတဲ့ပစ္စည်းလည်းကောင်းရတယ်စက်ကူနဲ့စောက်တဲ့အရာဒီဇိုင်းဘလောက်ကောင်းကောင်းမခိုင်ဘူးဟုတ်နော်တဲ့သားနဲ့တန်နဲ့တတုနဲ့စောက်မှာအဲ့အုပ်နဲ့ကွန်ကရစ်နဲ့စောက်မှာဒီအင်းရခိုင်တယ်ဒီဇိုင်းလည်းကောင်းရတယ်သုံးတဲ့ပစ္စည်းလည်းကောင်းရတယ်ဟုတ်တယ်နော်ရေချိုးကန်းဆိုရင်လည်းဟာဖြစ်တယ်လို့တန်ကြီးတဲ့တန်ပိုက်နဲ့ရေပိုက်လမ်းကိုဆွဲလို့ရတယ်လို့ PVC ကွန်ကရစ်ပိုက်နဲ့လည်းဆွဲလို့ရတယ်လို့ကြီးပိုက်နဲ့လည်းရေချိုးကန်းဆွဲလို့ရတယ်တန်စတီးပိုက်နဲ့လည်းရေချိုးကန်းဆွဲလို့ရဟုတ်တယ်နော်အဲ့တော့quality ကောင်းတဲ့အရာတစ်ခုဖြစ်ဖို့အစိုးရတစ်ခုဖြစ်ဖို့နိုင်ငံတစ်ခုဖြစ်ဖို့ design ကြီး design ဆိုတဲ့အတွေးခေါ်ယူရကောင်းလို့မရဘူးအဆောက်အဦတစ်ခုက design ကောင်းနေုံနဲ့လည်းအဆင်မပြေဘူးသုံးတဲ့ material ကောင်းရတယ်ဘီလာမြေပြေကောင်းသုံးရမယ်တေချာမီးကြက်အောင်ဖုတ်ထားတဲ့အုပ်ကိုသုံးရမယ်တကယ်ဂရိတ်ပြည့်တဲ့တန်ချောင်းကိုသုံးရမယ်တကယ်အကောင်းစား decoration ပစ္စည်းသုံးရမယ်အဲ့ဆိုအဲ့ဒီအရာကောင်းတယ်ဟုတ်နော်ပြည်သူတွေကအစစ်မြင့်တဲ့အစိုးရအဖြစ်အစစ်မြင့်တဲ့နိုင်ငံတကူကိုအစစ်မြင့်တဲ့စိတ်ကူးအတွေးခေါ်ဒီဇိုင်းနေနဲ့တကယ်ပညာတတ်ပြီးတကယ်တတ်တရှိတဲ့လူတွေနဲ့တိဆောက်တော့မှာအများကြီးရှိတယ်လူပေါင်းတန်း90မှာเนาะကိုကြီးကိုသွေးရှိတဲ့လူတွေအများကြီးရှိတယ်ဟုတ်ပြီနော်အဲ့ဒါပြည်သူတွေကဖန်တီးတော့မှာဖြစ်တယ်ပြည်သူတွေကကိုယ့်ကျမကိုပြထမ်းမှာဖြစ်တယ်ပြည်သူတွေကအနာကတ်ကိုတိတိကျကျမြင်နေပြီငါတို့ဘာလုပ်ရမလဲငါတို့ဘာဖြစ်ချင်တယ်ဆိုတာသိနေပြီဘာမကောင်းဘူးဘာကောင်းတယ်ဆိုတာသိပြီနိုင်ငံကြီးအရင်ကျဲွားဟုတ်နော်အဲ့တော့ပြည်သူတွေကသူတို့နဲ့တန်တဲ့အစိုးရကိုသူတို့ဖန်တီးတော့မှာဖြစ်တယ်သူတို့နဲ့တန်တဲ့နိုင်ငံတော်ကြီးကိုဖန်တီးတော့မှာဖြစ်တယ်တကယ်ကိုဟလာအချင်းချင်းချစ်ချင်းရင်းနှီးပြီးတော့မှနော်တယောက်နဲ့တယောက်လူတယောက်နဲ့တယောက်ကြားလူမျိုးတစ်မျိုးနဲ့တစ်မျိုးကြားအဖွဲ့အစည်းတစ်ခုနဲ့တစ်ခုကြားမှာเนาะနိုင်ချက်စီနင်းမလုပ်တဲ့တရားမျှတတဲ့အလွတ်လပ်တဲ့เนาะကိုယ့်ကျမကိုဖန်တီးနိုင်တဲ့ဖွံ့ဖြိုးတိုးတက်တဲ့เนาะပညာတတ်တဲ့ရင်ကျေးတဲ့နိုင်ငံတော်ကြီးဖြစ်အောင်ပြည်သူတွေကဖန်တီးမှာအဲ့ဒါဘယ်လိုလုပ်ရမလဲဆိုတော့အဖွဲ့အစည်းအုပ်ချုပ်ပါအခြေခံဥပဒေနဲ့ပတ်သက်ပြီးတော့တာမန်အရက်သူအရက်သားတွေတောင်မှမင်းမြန်ပြီးလေ့လာနေပြီနော်မင်းမြန်မီလေးလာနေရှော့မတွက်နဲ့နော်အဲ့တော့ပြည်သူတွေကသူတို့နဲ့တန်တဲ့အစိုးရကိုရမှာအရင်တော့ပြည်သူတွေကမျက်စိမပွင့်လို့ပညာမတတ်လို့နိုင်ငံရေးဆိုတာကိုယ်နဲ့မဆိုင်ဘူးဆိုလို့နေခဲ့လို့သူတို့နဲ့တန်တဲ့အစိုးရခန့်ညံ့ညံ့အစိုးရတွေပဲသူတို့ရခဲ့တယ်အခုတော့ပြည်သူတွေကပညာတတ်သွားပြီပြည်သူတွေကပညာတတ်သွားပြီနော်ဒီနေ့တော့မှဟာဣသရေလနိုင်ငံအကြောင်းကိုပြောပြပါအောင်ကိုယ့်နိုင်ငံတွေမဟုတ်ဘူးနော်သူများနိုင်ငံအကြောင်းကိုစိတ်ဝင်စားနေပြီကမ္ဘာကြီးအကြောင်းကိုစိတ်ဝင်စားနေကမ္ဘာပေါ်က
อกางซ้องနိုင်ငံนี่ก็อตุโคပြီးတော့တိဆောက်ခြင်းနေပြီဒါကตามันပြည်သူเนาะตามันလက်လုံလက်စားเนาะတရက်စားတရက်ဈေးရောက်နေရဲ့လူကတောင်မှဘယ်လိုနိုင်ငံမျိုးဖြစ်ရင်ကောင်းမှာဘယ်နိုင်ငံသမတ္တကြီးလို့ဆိုကောင်းမှာဘယ်နိုင်ငံအကြောင်းသားလိုက်လို့ပညာရေးစနစ်ဆိုကောင်းမှာဆိုတာစိတ်ကူးရှင်နေပြီเนาะဒါလေးကဝမ်းသာစရာဒီတော်လန်ရေးဟာเนาะဒီတော်လန်ရေးကပြည်သူတွေအဆင့်မြင့်သွားတာအဆင့်မြင့်သွားတဲ့အတွက်ကြောင့်เนาะကိုနှစ်မတန်တဲ့အစိုးရတွေကိုကန့်ချပြီးကိုနှစ်တန်တဲ့အစိုးရကိုဖန်တီးတော့မှာဖြစ်တယ်ကိုကျမကိုဖန်တီးတော့မှာဖြစ်တယ်ကျွန်တော်တို့အနာဂတ်ကအရန်ကိုဖန်ကြည့်လိုက်ရင်ညင်နေရတယ်เนาะမြန်မာနိုင်ငံကဒီတော်လန်ရေးကနိုင်ကိုနိုင်ပဲနိုင်ပြီးလို့ရှိရင်တကယ်ကိုကောင်းမွန်တဲ့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုထွက်ကိုထွက်လာလိမ့်မယ်အဲ့ဒီကပြီးလို့ရှိရင်အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကောင်းကောင်းနဲ့တကယ်ကိုကနလူတော်တွေနဲ့လူကောင်းတွေနဲ့နိုင်ငံတော်အစိုးရယူနဲ့နိုင်ငံတော်ယူကိုတိဆောက်လိုက်မယ်ဆိုရင်ကျွန်တော်နိုင်ငံအရှိတော်အရှောက်ထိတ်နှက်ရောက်သွားမှာဖြစ်တယ်နော်လူငယ်ဆိုလဲတော်လိုက်တာအရင်ကတော်တာဖက်ကြည့်လိုက်ရင်တင်းတင်းမှာစကောလာရှစ်ရသွားတာဘယ်နှကုံလူဘယ်နှခုရဗမာတွေပဲထိတ်တယ်ပဲတော့ပဲနော်လူငယ်ဆိုတော်လိုက်တာအခုစစ်ပွဲမှလာကြည့်လိုက်နော်တကယ်ကိုဒီဟိုနဲ့ drone တွေပါလေတီထွန်းတာလက်နက်တွေတီထွန်းတာလားကနစနိုက်ပါလေတီထွန်းတာကြည့်လိုက်လူငယ်တွေလောက်တော်တဲ့လူငယ်ရှိနေတဲ့တန်းပြီဘာလို့မတိုးတက်စရာရှိမလဲဟုတ်ပြီနော်အဲ့တော့စိတ်လည်းမကြနဲ့ဒီလိုနိုင်ရနိုင်ပါနိုင်ကိုနိုင်ပါနော်နိုင်ကိုနိုင်ပါပြဿနာတွေဖြစ်နေတော့စစ်နေတာဟုတ်ပြီနော်စစ်နေတာအခက်အခဲတွေနဲ့စစ်နေတာနော်အခက်အခဲတွေနဲ့စကားချနေတာနော်စကားချတယ်အဲ့တော့နော်အဲ့တော့စကားချတဲ့အခါမှာမြေမုံနေတဲမုံနေရအောက်ကိုကျွန်ကြသွားမှာပဲတကယ်ကိုမာတဲ့ကြောက်စလစ်ခဲတွေရာကြံနေခဲ့မှာပဲနော်အဲ့ကြံနေခဲ့တဲ့ကြောက်စလစ်ခဲတွေနဲ့နော်တကယ်ခိုင်မာတဲ့နော်တတူတွေနဲ့နော်ဟိုကြောက်ခဲတွေနဲ့တိဆောက်ပြီဆိုလို့ရှိရင်ဒီတိုင်းပြည်ကမခိုင်မာစရာမကောင်းစရာအကြောင်းမရှိဘူးနော်အဲ့လိုရှိတယ်အဲ့တော့မပူနဲ့နော်နိုင်ငံကြီးကလည်းနောက်ကလိုက်လာလိမ့်မယ်နော်လေလာရင်ဘာကြောင့်လဲဆိုလို့ရှိရင်မျိုးစရာရှိနေလို့နော်မျိုးစရာရှိနေလို့နော်အဲ့ခါကျတော့တခုပဲရှိရယ်ကျွန်တော်ဒီတော်လိုင်းကြီးအောင်မြင်ပြီးပြီးတော့မြန်မာနိုင်ငံတော်ကြီးကတကယ့်ကိုခင်မိဖွံ့ဖြိုးတိုးတက်တဲ့ဖက်ဒရယ်နိုင်ငံတော်ကြီးတည်ထောက်ဖို့တည်ကြားနေပြီဆိုတဲ့မြင်ကွင်းကြီးကိုအမေစုမြင်သွားစေချင်တာဒီတခုပဲရှိရယ်ဒီတော်လိုင်းရဲ့နိုင်ငံတိုင်းမှာပြီးရင်ဖွဲ့စည်းအုပ်ချုပ်ဖို့အခြေခံအမှုတွေအမှန်တရားပေါ်ပေါက်မှာတကယ်တော့ဒီတိုင်းရင်းသားတွေထဲမှာလည်းပဲခွက်ထွက်ခြင်းတဲ့လူဆိုတာနည်းနည်းပါပါရှိတာအများစုကခွက်ထွက်ကြတာမဟုတ်ဘူးအများစုကအတူတူပဲနေကြတာဟုတ်ပြီနော်အတူတူပဲနေကြတာနော်ကိုကျမကိုဖန်တီးကြတာဒန်းတူညီမျှမှုရကြတာအများစုကအဲ့တော့ကျွန်တော်အထင်ကတော့တကယ်သာလွတ်လွတ်လပ်လပ်ပွင့်ပွင့်လင်းလင်းနဲ့တကယ်နော်ဒီဖယ်ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်ရေးအစည်းအဝေးကြီးကိုလွတ်လွတ်လပ်လပ်နဲ့ကြီးကြီးနိုင်နိုင်လုပ်မယ်ဆိုရင်အကောင်စားဖွဲ့စည်းဖို့အခြေခံဥပဒေမပေါ်ပေါက်စရာအကြောင်းမလုံးဝမရှိဘူးလုံးဝပေါ်ပေါက်မှာဖြစ်တယ်ဟုတ်နော်အဲ့လိုပေါ်ပေါက်လာလို့ရှိရင်လည်းတကယ်တိဆောက်မယ်လို့ရှိရင်ကျွန်တော်တို့စီမှာ material အကောင်တွေရှိတယ်တကယ်ကို new generation ကအရန်တော်တဲ့လူငယ်တွေအများကြီးရှိတယ်နော်ဒါကြောင့်မလို့ပူစရာအကြောင်းမရှိဘူးဒေါ်လာကြီးလည်းနိုင်ပါပဲဖွဲ့စည်းဖို့အခြေခံဥပဒေအကောင်စားကြီးလည်းထွက်လာမှာပဲအဲ့လိုပဲအဲ့ဒီဖွဲ့စည်းဖို့အချုပ်ဖို့အခြေခံအကောင်စားကြီးနဲ့ကျွန်တော်တို့တာသမီတွေနဲ့เนาะကျွန်တော်တို့ရဲ့အင်မတန်မှတော်တဲ့ဉာဏ်ကောင်းတဲ့ကြီးဆက်တွေနဲ့တိဆောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အနာဂတ်နိုင်ငံတော်တကြီးကမကောင်းသွားစရာလုံးဝမရှိဘူး။ဘာကြောင့်လို့ဆိုတော့တိဆောက်မဲ့သူတွေကကိုယ်ဒီဇိုင်းကိုတည်နေပြီเนาะဘယ်လိုဒီဇိုင်းမျိုးဆောက်အောင်မဆိုတာတည်လို့ဘယ်လိုမက်တီရီယယ်တွေဘယ်လိုအရာဝတ္ထုပစ္စည်းတွေအကောင်းစားပစ္စည်းတွေတောင်းအောင်မဆိုတာသူတို့တည်နေပြီ။เนาะအဲ့တော့ကျွန်တော်ဧည့်သည်လိုက်ပို့အောင်မယ်နော်အဲ့တော့ဒီညတော့နော်ဒီတော့ပါပဲနော်အဲ့တော့စိတ်ချမ်းသာအောင်နေပါကောင်းတာတွေကိုတွေးပါကောင်းတဲ့စကားတွေကိုပြောပြီးကောင်းတဲ့အလုပ်တွေကိုလုပ်ပါကောင်းတဲ့အကျိုးရလဒ်တွေထွက်လာပါလိမ့်မယ်နော်တကယ်မြေပြင်မှာတစ်ဖွဲ့နဲ့တစ်ဖွဲ့နဲ့ရပ်ဖြစ်ပြီးတိုက်မနေဘူးတိုက်မနေဘူးနော်အဲ့တည်းမပူနဲ့နော်အဲ့တော့ပြုတ်ကွဲတာလေထဲမှာပြုတ်ကွဲနေတာမြေပြင်မှာပြုတ်ကွဲနေတာမဟုတ်ဘူးနော်အဲ့လိုမျိုးနော်အဲ့လိုမျိုးမှတ်လိုက်တာနဲ့တပြိုင်တည်းစိတ်ချမ်းသာစရာရလာလိမ့်မယ်စိတ်ချမ်းသာစရာရလာလို့ရှိရင်အကောင်းမြင်စိတ်တွေဝင်လာမယ်အကောင်းမြင်စိတ်တွေဝင်လာရင်ဘာဖြစ်မလဲကောင်းတဲ့စိတ်ကူးစိတ်တန်းတွေကောင်းတဲ့အကြံအစီတွေကောင်းတဲ့လောက်ရတွေထွက်လာရင်ကောင်းတဲ့အကျိုးစီးပွားတွေရလာလိမ့်မယ်စိတ်မပူနဲ့နော်ကောင်းပါအောင်မြင်ပါနော်
แล้วรีบย้อนจะมาเลยแล้วน้องจะไปจำมาเว้ยจำมาอีเนี่ยเป็นแต่เด็กบุตรดารีน้องสิวาชันเนี่ยเป็นแต่เด็กบุตรดารีน้องจำมาอีเนี่ยเป็นแต่เด็กบุตรดาจีโน่เนี่ยต้องรีบไปแล้วงาดูโชคบีรีบไปแล้วเนี่ยต้องยอมไหมน้องติชานาทำมาจีโน่เสียวไม่เบาตัวโตตามมันจีดูเดียวเนี่ยเนี่ยก็กูไม่รู้จำมาเอาเนี่ยทำยังไงสุดากูน้องจีโน่หนาเลยน้องที่ขาดเนี่ยจีโน่มาไล่หนาบจีดาวเสียจีโน่หนาเลยเนาะเออไอ้ด้วยเจ้ามาเยอะไอ้ยังยี่จีบาร์เรลูได้ด้วยเนาะเจ้ามาเยอะกูเจ้ามาเยอะกูเลยคิวไซบ้ากูมีด้าซูเวนี่เจ้ามาเยอะเลยแต่เช้าคิวไซบุลูเลยเนาะแต่ชีเลี้ยวว่าเช็ดอยู่ปีบุลูเลยเนาะไอ้ดอกเนี่ยต้องอยู่ยาวปีด้าลูได้ง่ะกูเจ้ามาเยอะจังกูเลยตีดูลูกูมีด้าซูเจ้ามาเยอะด้วยเลยเนาะไปลูลูกอ่ะไม่ไปลูพิสูจน์ทบพิสูจน์มาดูอดีตยายลูเลยลิจิมูลูเลยกูคลีดอยู่เจ้าเจ้ามามาเนี่ยเนี่ยเลยก้าวเนาะจันเลยจันมาเปียวเลยเปียวชวนสุดเลยกูเหยียดเจเนอเรชันของเจโนตีสาวในโบด้วยเจโนรู้มาจันมาอีเนี่ยพัฒนาผู้ตัวใหญ่ใหญ่จุดเลยเนาะไอ้เราเจโนรู้เกลี่ยอยู่ติชาพิจูทอมเองสายเบียกงเจมันนี่เบเนี่ยเนาะอากาซาลีบาลีติชาลูกไหนของเจโนรู้ว่าไหมไอ้ลูกเบ้ปองเส้นสายเนี่ยดูด้านเช่นสานาท้าวท้ามุดยาลีแต่พ่อว่าป่าวเงียบอยู่เนาะลีท่าได้เด็กเสียจะดิบเสียอ่ะเลยเจโนรู้เกลี่ยอยู่มิวสิบีบูลูเลยไอ้เด็กลูจีเดียผู้ตัวใหญ่บูลูบาลีเนาะแล้วไอ้ด้วยจันทร์รุ่งคลีรีด้วยสามยาปกุฎีพิภูมีบาลีอันนี้เนี่ยคลีรีสามยาปกุฎีพิภูด้วยเนาะกูตาดมีดีอ่ะอันนี้นะกูมีบาลจีบงนุกุชานี่ละเนาะอันนี้นะอันดูโคนี่ละเนาะนี่สิเนี่ยมีอ่ะก็นี่สิเนี่ยมีอ่ะมีเนี่ยเลยอารมณ์ว่าตัวตึงจานี่ละเช่นเดียวกันตึงจานี่ละโม่จังหวะตึงจานี่ละเนี่ยเอ็มอ่ะอันดูโคนี่ละมีอ่ะเช่นเดียวกันแต่จะมีบาลีอันนี้เนี่ยเนาะมีบาลีนี่เนี่ยเนาะกูตาตมีดีด้วยสามยาปกุพี่อ๋อแต่เนี่ยตมีตีล่าเนี่ยตีขาเนี่ยเนาะนี่เนี่ยของจูซายาเม่แต่เนี่ยตมีอะไรตาตมีดีด้วยคนอ้าวเนาะคนอ้าสี่อ๋อบูดูดาสี่อ๋อเนาะกูตีเดล่าตัดเดล่ากูรบยาเปียเม่ไอ้กะลีดีด้วยเจ้ายาอ๋อเล่าเม่กะลีดีตัดตีสี่อ๋ออาเปียเม่ไอ้ลูกเบกะลีดีด้วยอากูยาสี่เอ๋สุดแล้วตีอ๋อเมียเนี่ยมีบาลีก็กูตาตมีดีมีตาปีบีเนาะลงจอมุ่งเน้นพิจารณาปีพิจารกูตาไม่อยู่ตัดดิฉันหรอกคลีดเดียวด้วยอากูยามไม่มาเองพี่แบบคลีดว่าเยสกันมันตัวฮะนะไม่เพื่อรู้ไหมล่ะออกมาไม่คุณไม่กล้าเก่งคุยยาห้องนี้รู้ฮะไม่เอาไปยามไม่เล่นรู้เนาะเพื่อคุณไม่กล้าเก่งลุยยาโยสุโรเจ้าเด้อฮะเขาเนาะคลีดสุดาสุยาตัวมันใจมูเยสกันตัวไม่เบาละใจนะคลีดเดียวอากูยามไม่แบบเช่นมีบาดเดียวกับคลีดดีกูล่ะแต่แกกูเชียร์นี่พี่ดอกล่ะมาแม่แม่แม่ยัดดีไปเนี่ยแม่มีบาดเดียวกับคลีดีอ่ะกางดูตาดมีอ่ะกางดูอากูอย่างสามยาลูดาพี่อ่ะงาพี่ยามาตัวละงาพี่ยามาตัวละงาพี่ยังจะติดกางนะเข้าเนาะงาพี่ยังทำบ่กางนะงาพี่ยังหาลูกจะน่ากังวลไปละเข้าเนาะงาพี่ยังหาลูกยังกินใส่ด่าเข้าเนาะไอ้ลุงยูพี่อ่ะเนาะคลีดีอ่ะยงจียาต้องปกุพี่อ่ะเนาะคลีดีด้วยอากูยาเลยอากาอากวยเนาะมามามาเย็บปีเลยอุดรายีพี่อ๋อเนาะจูดาบุลูเลยแล้วเราจะโน้ตเจเนเรชันตะคู่ตีเศร้าผู้ตีเศร้าเด็กขามาเนาะจะโน้ตลูจีเอ็มีบาร์เลยก็อายังยีจีบาร์เลยแต่จะกูมีดาวดูด้วยมาล่ะทีละตมารีสิเนาะสี่เนี่ยการเนี่ยกูพิโอเลยสักอ่ะได้กูเลยอยากกัดแท้แท้จ้าเลยหามยูเนี่ยตาตมีดีกูจันทร์รู้ก็นมุนาสัมผัสนิพยาไปบุลูวาเลยไอ้นี่เนี่ยจันทร์รู้จันทร์วิชิอุนที่สามมันจะมาเลยไอ้เราคลีดเจ้ามันตัวอะไรมันตัวอะไรไอ้ยี่มันจีบาบูไอ้มานี่ได้ยี่ดูขุดมีอะไรก็เอาหนีไปพี่นี่บุลูวาเลยเนาะคลีดเฉยมาล่ะชุดอะไรยินจีเลยสกัดอยู่เปลี่ยวบุลูเลยเนาะสีเนี่ยกันเนี่ยนิวทายบุลูเลยเนาะมีดาดยาเลยเนาะถ้ากุญยังไม่มุริโอคลีดยินด้วยนิบุลูเลยดาดิกะนี่จันทร์เนี่ยชิงเนี่ยชิงเนี่ยมากูตาจะมีเฉยมาเนาะแต่แกกูมีปาปีตาเอานี่ผู้ลูบาร์เลยสามยาปกุฎิผู้ปูลูบาร์เลยไอ้ลูกนี่จริงๆเป็นจันทร์รู้กันนักกูดีสาวนี่รับเชื่อบาร์เลยเนาะไอ้เราจำมาอย่าได้ยี่จีบาร์เลยไอ้เราเนาะจำมาอีเนี่ยเป็นจะวิดีโอนอกจากลีบังงาบาร์เราจันทร์ที่ชอบเยอะไหมไอ้พี่ยังสีว่าชานี่กี่สักจันทร์เนี่ยพ่อพี่ว่าพี่ยังจันทร์ตัวพ่อพ่อเนี่ยจ้าจันทร์ชอบเยอะไหมไอ้เนี่ยชาวลาคนลาคนตัวมาเชื่อเนาะไอ้เราอารมณ์กูนึกจะบาร์เลยแต่ว่ากูเนี่ยจริงเยอะพี่ยังเยอะไหมเนาะไอ้ข้าจะรอตอนนี้อ่ะชินีเข้ามาเลยเนาะไอ้เรา
สิ่งเสียดีมาด้วยวันเนี้ยตอนนั้นปีจอมแม่นี่เนี่ยบีเนาะจำเอาเนี่ยบ้าตอนนั้นปีอะไรแต่เช่นจันนี่บุรูบาร์เลยเนาะแกเราบาร์เลยทำให้ซันดีมาจันว่าจูซาบีรอเนาะแล้วเนี่ยมาเว้ยซันดีเนี่ยจะทำดีบ่เนาะซันดีมันรู้มีมันดีบ่แต่ปรากฏในจริงจันว่าจูซาบีรอแล้วเนี่ยบีบ่เนี่ยไอ้เราอารมณ์กูนึกจะไปเลยแต่ไม่จากินแต่กันมาส่งบ้างไหมเนาะ